တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ဒီနေ့နဲ့ဆက်ပြီးမယ့် Anime ကတော့ The MNS Share တို့ရဲ့နောက်ဆုံးပိုင်းဖြစ်တဲ့ Episode 20ပဲဖြစ်ပါရစေ။ဘူရှင်ပြန်ပွဲမှာအထိုင်ရခဲ့တဲ့ခါကဲနူကပြန်ပွဲကနေပွဲကြီးစဉ်ကိုခုံဝင်က Rose နဲ့တိုက်ခိုက်နေတဲ့မိစခိုင်းသားတွေကိုရှင်းပြလိုက်တယ်။ပြန်ပွဲမှာရှုံးနေသွားတဲ့ Iris လည်းသူ့ရဲ့ပြန်ပွဲက Share လို့ဖြစ်နေကြကိုသိလိုက်ရလို့တင်းသွားခဲ့တယ်။မြို့ထဲမှာတော့ဘာတွေဖြစ်နေကြတာလဲကွ။အဲ့ဝဲဖြစ်နေတာလေ။ BNG ရောအဆင်ပြေရဲ့လား။လူတွေကစိုးရိမ်နေကြတယ်။မေကာခေါင်းဆောင်နဲ့သူ့ရဲ့အဖွဲ့ကတော့ပွဲတဲကလူတွေကိုကယ်ထုတ်နိုင်ဖို့တိုင်ပင်နေကြတယ်။ဧည့်သည်တွေကိုနေရာပြောင်းလိုက်ပါပြီ။ဒါပေမဲ့တိုက်ပွဲကမြို့ထဲမှာလည်းဖြစ်လာနိုင်တယ်။ဒါနဲ့ဟူကောင်ဒိုဝန်ရောမြို့ပြင်ကိုထွက်သွားပါတယ်။ကြည့်ရတာအိုရီယနာကိုပြန်သွားမယ်ထင်တယ်။ဘီအန်ဂျီရဲ့အလောင်းရောရှိပါတယ်ခေါင်းဆောင်။တိုက်ပွဲပြီးသွားရင်အိုရီယနာဘက်ကိုပြန်လဲပေးလိုက်ပါမယ်။အခုဖြစ်ရကြောင်းနှစ်နိုင်ငံစစ်ဖြစ်လာနိုင်တယ်။အဲ့ဒီအတွက်ခန်းစစ်ကိုပြင်ဖို့ချိန်ယူရမှာပဲ။မြို့ထဲမှာတော့ခါကင်တို့နဲ့ဘီဒရစ်တို့လည်းပွဲစမ်းနေပြီ။ခါကဲနုကပျောက်သွားခဲ့ကဘီထရစ်အနောက်ကနေခုတ်လိုက်တယ်ဘီထရစ်လည်းကလိုက်ပြီးမှလှည့်မြန်လွန်းလာကြောင်းခုတ်ချမိသွားတယ်ဒီဘေးအမြန်တုံးကိုရှော့တွက်လို့မရဘူးဘာဖြစ်တာလဲဆက်ချကြမယ်လေနေအောင်ငါလဲပါမယ်ရှီဟောင်းမော်တာပဲဘိန်လေးတယောက်ကိုတိုက်ခိုက်နေတာကြည့်မကောင်းဘူးလေဝင်ကူပေးချင်တယ်ဆိုရင်လည်းတဘောပဲ Iris ကမော်တာနဲ့ခုတ်လိုက်ပြီးမှခါကဲနုကရှောင်းလိုက်နိုင်လာကြောင်းအံ့ဩသွားတယ်တုံသွားတဲ့အကွက်လေးကလှတယ်နော်ပြန်ဝဲမှာဆိုရင်တော့လူချိန်လောက်တယ်ရုတ်တရက်ဘီထရစ်ကပေါ်လာပြီးဝင်ခုတ်တယ်မျိုးရဲမှာတော့ကလေးကခခင်နေကိုလိုက်ရှာနေခဲ့ကပြန်ပွဲကနေထွက်လာတဲ့ Rose လည်းဘာဆက်လုပ်ရမလဲဒူဝန်ကိုလိုက်တက်ရမလားအဲ့ဒီအချိန်မှာပဲ Alpha ရောက်လာပြီးမြင်မှကြွေးချက်စရာတစ်ခုရှိတယ်ပထမတစ်ခုကမင်းတယောက်တက်တိုက်ခိုက်ရမယ်နောက်တစ်ခုကငါတို့ Shadow အဖွဲ့နဲ့ပေါင်းပြီးတိုက်ခိုက်ရမယ်နင်တို့က Oriana ကိုကယ်တင်ပေးမလို့လားအဲ့ဒါကနင်းရဲ့ကိစ္စလေငါ့ရဲ့တိုင်းပြည်ကိုရောကယ်တင်လို့ရနိုင်သေးလားအဲ့ဒါလဲနင်းရဲ့အပေါ်မှာပဲမူတည်တယ်ကောင်းပြီနင်တို့နဲ့ပူးပေါင်းတာပေါ့မျိုးရဲနေရအနောက်မှာတော့ခခင်နေတို့တိုက်ခိုက်နေကြပြီကြဟပေါ်ကြောက်လာခဲ့က Iris ကခခင်နူကိုဝင်ခုတ်တယ်ဘီထရစ်နဲ့ပေါင်းမိတိုက်ခိုက်ပြီးမှခခင်နူကတော့ပြုံးနေခဲ့တယ်နင်ကဘာကောင်လဲ Shadow လေပြန်ပွဲတော့ကနင်းကိုကျင်းထက်တယ်လို့ဖြစ်သွားခဲ့ရင် sorry ပါငါနာမည်က Beatrix နင်းကိုမြင်မှုတလို့ပဲထင်လို့ပါဒါနဲ့မင်းတို့ညငါ့ကိုနိုင်ပါမလားအရှင်ဆုံးငါရဲ့အဆန်းကိုမီးဆန်းကြီးလိုက်ခခင်နူလည်းမြစ်ထဲကရေတွေကိုဆုတ်လိုက်ပြီး Iris တို့ကိုတိုက်ခိုက်ပြီးမှ Iris ကမီးတောက်တွေကိုထုတ်လိုက်ကတိုက်ွက်ကိုဖျက်လိုက်တယ်ခခင်နူကိုအလွတ်ဝင်ခုတ်ပြီးမှရှောင်းမီးပြန်ထိုးလိုက်တာကြောင့် Iris လည်းလွင့်ထွက်သွားခဲ့တယ်ရုတ်တရက် Beatrix ရောက်လာကဝင်ခုတ်တာကြောင့်ခခင်နူရဲ့လက်နက်တွေပျက်စီးသွားခဲ့ပြီးမှပြန်ပေါ်လာခဲ့တယ်တိုက်ခိုက်မှုကြောင့်နေရာအနှံ့ပြက်စီးနေပြီးနိုင်စင်ကိုရောက်တော့ခါခဲနိုကဘီဒရစ်ကိုဝင်ခုတ်တယ်မင်းကငါနဲ့လေဘယ်သူသားပဲဒါပေမဲ့မချစ်တော့တဲ့နေရာမှာတော့လိုသေးတယ်အိုင်ရစ်ထက်ရောက်လာပြီးတိုက်ခိုက်ပြီးမှကလိုက်တာကြောင့်အိုင်ရစ်တို့လည်းလန့်သွားခဲ့တယ်ငါ့ကိုမှော်ပစ္စည်းနဲ့တက်လို့ရမယ်ထင်နေတာလားဟာဟာပဲငါတို့အဲ့ဒီကောင်ကိုပေါင်းတိုက်ကြမယ်လာခဲ့ကြစမ်းအိုင်ရစ်ကဝင်ခုတ်ပြီးမှရှောင်းလိုက်ပြီးဒုပြတစ်ချက်ကျွေးလိုက်ကအဲ့ဒီအချိန်မှာပဲဘီဒရစ်ကမချစ်တော့မီဝင်ခုတ်တာကြောင့်ကလိုက်ရပြီးဒါလည်းလွင့်ထွက်သွားခဲ့တယ်ဘီဒရစ်လည်းကင်မောက်တာခံလိုက်ရပြီးနှစ်လုံးအနင်းခံလိုက်ရကခါကဲနုကထွက်တော့ဘူးလို့တော့ဘယ်သွားမလို့လဲရှဲလို့ပွဲမပြီးသေးဘူးလေအခုဆိုရင်မျိုးတဲ့ကစစ်တီတီကနင်းကိုဖမ်းမှုလာနေကြပြီမကြခင်မှာပဲနင်းကမေကာတိုင်းပြည်ရဲ့ရန်သူဖြစ်လာတော့မှာကြည်ရတယ်ကွာတကွက်ပြမယ်ခါကဲနုလက်မချစ်တီကိုထုတ်လိုက်ပြီးတမျိုးလုံးကိုအုပ်လိုက်တာကြောင့် Iris တို့လည်းအံ့ဩနေခဲ့တယ် You are worried တဖက်မှာအလဆာကဒါရီလေးစင်းနေပြီမချစ်တီထုတ်လိုက်တဲ့ခါကဲနုကတော့ရှီမောနေခဲ့ကတီကြစမ်းအဲ့ဒါကငါရဲ့အစွမ်းပဲကောင်းကင်ကိုတော့အုပ်ဆိုးနိုင်တယ်ငါရဲ့အနှိုင်းမဲ့တိုက်ခွက်ကိုခန်းစားလိုက်ကြစမ်းဒါပေမဲ့တစ်ခါမှတော့မတုံမှုသေးဘူးခါကဲနိုကမချစ်တီကိုပြန်သိမ်းပြီးထွက်သွားတာကြောင့် Iris တို့လည်းအံ့ဩနေပြီခါကဲနိုကိုမတက်လိုက်ရလို့ Iris လည်းငုံနေခဲ့တယ်တစ်ဖက်မှာလည်းမေကာတိုင်းပြည်ကနေထွက်လာခဲ့တဲ့ Sherry ကသတင်းတွေကိုဖတ်နေပြီမြို့ထဲကိုရောက်လာတဲ့မိစကောင် Sherry ဟာမင်းသမီး Iris နဲ့ Davis ဆ Beatrix တို့တိုက်ခိုက်တာကိုခံလိုက်ရတယ်ဆိုပဲနင်ကဘယ်ကိုထွက်ပြေးမှလဲ Sherry နင်ကငါတတ်မယ်မြို့ထဲကထွက်ပြေးလာတဲ့ဒူဝန်လည်းသူ့ဆရာဆူနေတာကိုခံနေရတယ်တော်တော့တော့မချတဲ့ဒိုဝန်တောင်းမှန်ပါတယ်ဆရာကြီးဘယင်မရှိတော့တဲ့အိုရီယန်နာတိုင်းပြည်လည်းမချခင်မှာပျက်စီးတော့မှာပါသူတိုင်းပြည်ကိုကယ်တင်ဖို့ရိုးစကော့တင်ချပေါက်ပြန်လာမှာပါငါ့ကိုစိတ်ပြအောင်ထပ်မလုပ်နဲ့နော်ဒိုဝန်ဟုတ်ကဲ့ပါဆရာကြီးဘီထရစ်ကတော့ Iris ကိုနှုတ်ဆက်ပြီးသူ့ရဲ့နေရက်ကိုပြန်သွားခဲ့ကရှယ်ရိုးဖွဲ့ဝင်တွေကတော့နောက်ထပ်မစ်ရှင်တွေအတွက်ပြင်ဆင်နေကြတယ်ဘူရှင်ကြောင့်လည်းပြန်ဖွင့်နေတာကြောင့်ခါကဲနူလည်းသူ့ရဲ့ဘော်လာတွေနဲ့အတူကြောင့်ပြန်တက်နေပြီးလောင်ချင်းရှုံးလို့အကျွေးတင်နေတဲ့ Hyrule ကတော့အကျွေးဆက်ဖို့အတွက်ငါဖတ်တဲ့မော့မှအလုပ်လုပ်နေရကမြို့ထဲမှာတော့ရှယ်ရိုးရဲ့တရင်ကနာမည်ကြီးနေခဲ့တယ်မင်းသမီး Rose ကတော့ Alpha နဲ့အတူ Shadow ဖွဲ့ရဲ့ဌာနချုပ်ဖြစ်တဲ့ Alexandria ကိုလိုက်သွားခဲ့ပြီးအဖွဲ့ဝင်တွေလေ့ကျင့်နေတာကိုပါတွေ့လိုက်ရတယ်။ဒီနေရာက Shadow အဖွဲ့ဝင်တွေကိုလေ့ကျင့်ပေးတဲ့နေရာပဲ။ Lambda သူတက်ရောက်လာတယ်။သူ့ကိုလေ့ကျင့်ပေးလိုက်။ကျန်နာကတော့မင်းရဲ့အပေါ်မူတည်သွားပြီး Rose မင်းရဲ့ဆွမ်းကိုထုတ်ဖို့ပါ။နံပါတ်664နဲ့665နင်တို့ဖွဲ့တဲ့ကိုလူတက်ရောက်လာပြီး Nin ရဲ့နံပါတ်ကနံပါတ်666ဖြစ်သွားပြီးရုတ်တရက် Shadow Match တွေပေါ်လာပြီး Rose ရဲ့ဝက်ဆိုက်တွေဖျက်ဆီးခံလိုက်ရကခါကဲနိုပေးထားတဲ့မုန်းအိတ်ခွန်နဲ့ပျက်စီးသွားတာကြောင့်ငိုနေခဲ့တယ်။ခါကဲနိုကတော့ခမ်းမအလဲမှာလာရောက်သေးသွားကိုတီးနေခဲ့ပြီးသချင်းဆုံးတော့ခမ်းမဆောင်ထဲကနေထွက်သွားခဲ့တယ်။အဆုံးနဲ့ချစ်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပဲကျေးဇူးတင်ရှိပါရစေ။